kanji creation jong pyo thar de kanji ni ma yaw do do a uyin twin ma shi de adam go bo no kaung apin le uyin le ga shi de apin na myo jong bo good na evil bo no a da sa me so lo chin lu a te a di ati go sa yin so yin te me so bi ma thakin phit do a ai pi wa pe khe da bo no na bi lo chin ka ba wu jan kanji 3 yaw do ba pyo le so lo the first people disobey god bo no ဖျားသခင်ရဲ့စကားကိုနားမထောင်ခဲ့တဲ့အာဒနဲ့အီဝါပေါ့နော်အဲ့ဒါဟိုအကြောင်းသိရနော်အဲ့ဒီအကြောင်းသိရနောက်ပြီးလို့ချင်းအဲဂျနစစ်ချက်တာဖော်မာဆရာတော့ the first ကွယ်လဲနော်တိုက်ခိုက်မှုတွေဒါပါမဟုတ်လို့ချင်း the first မာတာလာအဲ့လိုတက်ဖြတ်မှုတွေပေါ့ဘယ်သူနဲ့ဘယ်သူနဲ့လဲဆိုရင်အာကိန်လာနဲ့အာဘီလာပေါ့နော်မနာလို့ဖြစ်ပြီးတော့သူတို့တိုက်ခဲ့တယ်ဆိုတဲ့အကြောင်းကိုဖတ်တယ်နောက်ပြီ
5 မှာ အရာ နဲ့ ဤဝါ ရဲ့ သာ အစဉ် ပြည့်စေ အကြောင်း အေး အဲ့ အကြောင်း နံပါတ် 6 ရောက် Genesis မှာ ရောက် တော့ 6 ခန်း ဦးရဲ့ သိုးသွမ်း ပုံ နဲ့ ဦးရဲ့ သိုးသွမ်း နော် အဲ့ အကြောင်း ပေါ့ နော် ဖျားသခင် ရဲ့ punishment နဲ့ ဖျားသခင် ရဲ့ mercy ပေါ့ နော် ဖျားသခင် ရဲ့ အပြစ် ပေး မှု ဖျားသခင် ရဲ့ တနာ ကျင်တာ မှု ကို အဲ့ chapter မှာ တွေ့ ရတာ ပေါ့ နော် ဘာလို့ချင်းအဲ့ဒီမှာဆိုလို့ချင်းတော့နော်ရဲ့မှာသာ၃ယောက်ရှိတယ်ဆိုတော့အကြောင်းတွေပေါ့အဲသူတို့တင်မောဒီစောက်တယ်ဆိုတော့အကြောင်းရပောင်း၄၀မိုးရွာတယ်တင်မောဘယ်လိုဖြစ်တယ်အဲ့ဒါတွေပါတော့ပေါ့ရေကြီးတယ်ဆိုတော့အကြောင်းပေါ့ရပောင်း၅၀အထိအောင်ကနော်ရေကတီရှိနေတယ်ဆိုတော့အကြောင်းတွေပေါ့ဆက်ပြီးတော့ရေလွှမ်းမိုးခြင်းအကြောင်းဘယ်လိုအဲ့ပေါ့ရေလွှမ်းမိုးခြင်းအကြောင်းတွေပါတယ် The nation of Israel begins, bono, the father of nations, God chose us Abraham, bono. Abraham go Abraham at that letter Lord အဲ့ဒါတွေဖက်ရတယ်မြင်လားအဲ့ဘသူသားဗာလဲသူသားကအိုက်ဇက်ပေါ့နော်အင်းအင်းဒါတွေနောက်ကြလို့ကျွန်တော်သူဖျားသခင်ကအာဗြဟံကိုသူရဲ့သားပေါ့နော်တဦးဒီတော့သားကိုတော့သူပူဇော်ခိုင်းအိဇက်ကိုပူဇော်ခိုင်းတဲ့အကြောင်းတွေပေါ့နော်အဲ့ဒါတွေဒါပဲနောက်ကြလို့ချင်းအဲ့ဖျားသခင်ကသူဣသရေလဗာလဲအဲ့ဒီဣဇက်ကိုပေါ့နော် လူအဗြဟံအသက်ကြီးလာတဲ့အခါမှာဣဇက်ကိုပေါ့သူစနီးရှာပေးတာပေါ့ရှာပေးတဲ့အခါမှာဣဇက်နဲ့ရေဘက်ကာနဲ့ကလက်ထပ်ခဲ့တယ်ပေါ့အဲအတူချုပ်ပြောမယ်ဆိုလို့ချင်းရေဘက်ကာနဲ့အဲဣဇက်နဲ့လက်ထပ်ပြီးတဲ့အခါမှာသူရဲ့သားနှစ်ယောက်ပေါ့ရရှိခဲ့တယ်ပေါ့သားနှစ်ယောက်ရတဲ့အခါမှာအေသောနဲ့အေသောရှာပေါ့နော် ဒီဇက်ကလည်းအသက်ကြီးလာတော့သူသားနှစ်ယောက်ရတယ်အဖေကဒါဟိုဟာကိုချစ်တယ်အေတော်ကိုချစ်တယ်အမေကဂျေကပ်ကိုချစ်တယ်ပေါ့အဲ့ဒါလေးအများကြီးပဲတွေးရတယ်နောက်ပိုင်းရောက်တော့ဂျေကပ်ကဂျေကပ်ကသူ့ရဲ့မောင်နှမကိုရေးပို့တယ်ပါသူကသူ့အဖေရဲ့ဘယ်လိုပြောမလဲတာဥရာကိုယူတယ်ဆိုတော့အကြောင်းတွေထိအောင်တော့ဖတ်ထားတာပေါ့နော်ကြားချက်ပါဘယ်နောက်ကပါတော်တော်မျိုးအပြစ်ပေးတဲ့ပုံတွေလာမယ် ဟုတ်ပြီအဲ့ဆိုတော့ဟုတ်ပြီအဲ့ဒီသူတင်တယ်เนาะအခုဒီအဲ့ဒါနဲ့ပတ်သက်ပြီးမှလေကျမတို့နောက်အသေးစိတ်ပြန်ရှင်းမယ်ပေါ့เนาะ ตุยอ่ะเนาะซิเซ่โจเซฟินเนาะซิเซ่เซเซ่โจสฟินเนาะเนาะซาซิเซ่เอ้อแล้วพี่รอเสียโจเซฟโดเนาะโจเซฟโดแล้วพี่รอเจสซิฟินโดฟันน่ะแหละฮัลโหลโจสฟินล่ะซิเซ่โจสฟินล่ะนําไปทาเลยซิเซ่ซิเซ่เดี๋ยวเราอารมณ์ผัดเด้
ဟုတ်ပြီမမေးတာပေါ့เนาะဒီပါလက်ပတ်တယ်ဟိုလေးဆယ်ကျော်ဖက်မှာဆိုတော့ဒီကျိုးဆက်ရောင်းစားတာတို့ဘာတို့တွေဒါမဲ့ရောက်သေးဘူးအဲ့ဒါကြီးကျွန်တော်တို့ဟုတ်ပြီနောက်ကဘာညမေးမယ်เนาะစစ်စဲတော့အားလုံးကိုအားလုံးဖတ်ထားတာတွေ့ရတော့အရင်အစည်းအဝေးတင်တယ်เนาะဘာလို့ဆိုတော့တော်တော်စာကြည့်တယ်လို့ပြောရမှာပေါ့ဟုတ်တယ်မလားဟုတ်တယ်အဲ့ဒါဖိုင်ဖိုင်အေးရတယ်ပါလေကျောင်းတော်ကြီးပ
Hobby, hobby. อ่าลงแล้วแจนเนี่ยหลูเลยไม่ပြောရသေးတဲ့หลูเลยဟိုကောင်းๆဖတ်ထားမယ်လို့ထင်ပါတယ်အော်ဖတ်ထားပါတယ်ဖတ်ထားเนาะဟုတ်တယ်ဟုတ်ပြီအဲ့ဒါဆိုတော့ဒီနေ့ตั้วเมติงงั้นสาอินตั้วจิอยากบ่เนาะโอเคပါ ทีนี้ก็อะไรหัวบ่ดีจ้างสาเป็นนะส่องชื่อเลยสุดแล้วหาบ่เนาะธรรมฮ้องจ้างเป็นนะส่องชื่อเลยสุดแล้วหาโอ้อเทศิกจมารุตั้วมั้ยอ๋ออ๋อจมารุตะชิ้นไอ้หน้าถองอย่างบ่เนาะตะชิ้นหน้าถองอย่าง Genesis, Exodus, Leviticus, Numbers, Deuteronomy, Joshua, Judges, Ruth, First and Second Samuel, First and Second Kings, First and Second Chronicles, Ezra, Nehemiah. จ้าย่ะล่ะเสร็จแล้วจ้าย่ะเลยจ้าย่ะเลยใช่เนาะครับอ่ะสรุปมัมมี่ล่ะอะคูหน้าท้องตั้วได้ดีบาแล้วมัมมี่ล่ะทะชิ้นหัวบาแล้วเนี่ยไม่ท้องหรอกมัมมี่ล่ะทะชิ้นหัวบาแล้วเนี่ยจะเป็นน่ะส่องชื่อเลยสรุปหาโอ้ใส่แท้มา ยาไล่ละธรรมฮ้องอ่ะ40ဟုတ်လားတော့39ဟုတ်တယ်39ဟုတ်လားဟုတ်တယ်ဟုတ်တယ်ဒီစက်ပြန်ဟွာလောက်မှာเนาะဘာဒီပါလဲဆိုတာတစ်ချက်ပြန်ဟွာလောက်မှာနောက်ပြီးတော့ဓမ္မဟောင်းကတစ်ချက်ပြန်နားထောင်မယ်ပေါ့เนาะဟုတ်ကဲ့ ฉันเปลี่ยนหน้าท้องมั้ยนะเดี๋ยวเอาไปเอาไปเลยกองไล่เลยอ่ะ
ခုနကဘာတွေမမိလဲဆိုတာပြန်မေးမယ် Genesis Exodus Leviticus Numbers Deuteronomy Joshua Judges Ruth First and Second Samuel First and Second Kings First and Second Chronicles Ezra Nehemiah ဘယ်နှဆောင်ရှိလဲဘယ်နှဆောင်ရှိလဲဆယ်တော့ဟိုါတော့39 39ဓမ္မဟောင်းကျဘယ်နှဆောင်ရှိလဲ39 39ဟုတ်ပြီဇန်နယ်လူတွေရော39လာจำเป๋อป่ะจำเป๋อป่ะเดี๋ยวรู้สิเนาะบ่กล้าบ่အပေးချင်မှာပါလို့ရှင်တော့39ဆောင်းပါရှင်ဒါမဲ့ဟိုခုနကဟိုပါလေးရယ်သူပြောရဟာဆိုလို့ချင်ဆက်အချင်းထဲမှာဆိုရင်တော့ဟောစာလေးပါပုံးနေအပေးချင်ကတော့အပေးချင်80ချစ်ကို Genesis ပါမယ် Exodus ဟာဒီအတူရှောင်းဒီမှာပြန်ပို့ပေးမယ်ပို့ပေးမယ်လဲအော်ဒါပဲဒီဟာမသုံးဘဲနဲ့တခြားသုံးမှာပေါ့ဟုတ်ပြီနော် Genesis ပါမယ် Exodus ပါမယ် Leviticus Leviticus ပါမယ် Leviticus ပါမယ် Numbers ပါမယ် Deuteronomy ပါမယ် Joshua ပါမယ် Judges ပါမယ် Judges First Samuel, Second Samuel, First Kings, Second Chronicles, Second Maccabees, Job, Psalms, Proverbs, Ezekiel, Daniel, Hosea, Joel, Amos, Obadiah, Jonah, Micah, Nahum, Habakkuk, Zephaniah, Haggai, Zechariah, Malachi. တယ်လား။ဟုတ်ပြီ။ဒါဆိုတော့ဘယ်နှဆောင်ရှိလဲ။39ဟမ်46ဆောင်46ဆောင်ဟိုပါပေါ့အခုနပြောတဲ့ဟာပေါ့အမဆွေကျမတို့
Catholic ဘောနော် Catholic ဆိုရင်တော့ဗာလဲ46ဆောင်း Protestant ဆိုရင်တော့ဗာလဲ39ဆောင်းပေါ့39ဆောင်းဆိုတော့39ဆောင်းလို့ပြောတဲ့လူကဟိုဟာကြည့်လို့ထင်တယ်ဗာလဲ Protestant Bible ကိုကြည့်လို့ထင်တယ်ဆရာမမနေ့ကပြောသွားတာမနေ့ကဆရာမပြောသွားတာဂျူးက24ဆောင်းဟုတ်တယ်ဂျူးက66ဆောင်းကတည်းက83ဆောင်းလို့ပြောသွားတယ်ဟုတ်တယ်ဒါပေမဲ့ဒီဟာ Old Testament ကိုကျွန်မပြောနေတာဒီမှာတော့လေဓမ္မဟောင်းကျမ်းပြောနေတာပါဩအဲ့ဒါဆိုဓမ္မဟောင်းကျမ်းဘယ်လောက်ရှိရလဲအဲအမှန်ဘယ်နှဆောင်းလို့ပြောလိုက်တာလဲ56 56နော်39ဆိုတော့ဓမ္မတိက29ဟုတ်တယ်ဓမ္မတိက26ဟုတ်တယ်29နော် sorry 29นะซะ56 83ไปดิบ่โอเคอะโหอะลงตัวละยามมีหัวลงตัวนะซะโอเคอะคู่จม้าเราบาลงค้านมะแลสุดะคาจ้ะรอดีอะคู่น่ะเปียวเดเจเนซิสเนาะเอ็กซอดัสเลวิติกัสนัมเบอร์สดีโดโรนอมิเอไอ้ห่า46ซองโหจม้าเราอ่ะตีเดโกตีเดอะคู่กรุ๊ปพอยต์มั้ยบ่เนาะคณะกรุ๊ปพอยต์มั้ยกรุ๊ปพอยต์ปีมาทะชิ้นตะบုတ်แท้เราจม้าเราสาธาแท้มั้ยငါတချင်းတန်စင်ရှိရမလားတန်စင်ထဲမှာဗာလဲအခုန Genesis Exodus မှာအဲ့လိုထည့်မယ်ပေါ့နော်အခုနတန်စင်ကိုမလိုက်ဘဲနဲ့ကိုတိတဲ့တန်စင်ပေါ့နော်အဲ့လိုလိုက်မယ်ဆိုတဲ့ခါကျတော့group ကိုနှစ်ဖွဲ့ပဲဖွဲ့မယ်အခုလောလောဆယ်နော် group ဖွဲ့မယ်group ไว้ธีมอ่า5นาที10นาทีแล้วสวยยามขึ้นนะ5นาที10นาทีแล้วคือเราจะมาเรา discussion group ไปโลမျိုးลงกันมั้ยဆိုတဲ့ခါကျတော့ဟုတ်ပြီဒီမှာပဲအားလုံးပေါင်းပြီးมาလုပ်လိုက်ပါเนาะတစ်ဖွဲ့တည်းပဲလုပ်လိုက်ရအောင် group ထွက်နေမယ်ဆိုရင်အဆင်မပြေဘူးဆိုတော့လေเนาะ group 1ပဲလုပ်ပြီးมาတချင်းတန်စင်တပုတ်ကိုရွေးမယ်ရွေးပြီးသွားပြီဆိုရင်အဲ့ဒီမှာအမဆို Genesis Exodus Leviticus ကိုကြိုက်တဲ့ဘာဟိုပါပါလဲတန်စင်ယူလိုက်နော်ဟိုဖရာတချင်းနဲ့တန်စင်ပဲဖြစ်ဖြစ်ဟို Christmas နဲ့တချင်းပါလဲတန်စင်ပဲဖြစ်ဖြစ်လေအဲ့ဒါယူပြီးမှ Genesis Exodus လုပ်မယ်အာစာသားတော့ကြီးလုပ်ရတယ်ပေါ့နော်စာသားတော့ကြီးခိုင်းမယ်ဘာမှဖြစ်ဘူးလေဒါမှလို့ဆိုလို့ရင်လည်းရတယ်မဟုတ်လားရတယ်ဘာလဲဘာသာမော်ရစ်ဘာသာမော်ရစ်ဆိုတဲ့စာဆိုပြလိုက်မလဲမဟုတ်အဲ့ဒီဟိုဗမာလူမဆိုနဲ့အင်္ဂလိပ်လိုခုနကဟာစာသားပဲဆိုနော်အင်္ဂလိပ်လိုပဲစာသားဆိုပြီးမှကြည်ပြီးမှဆိုမယ်ဒါပေမဲ့ဟိုတန်စင်ကတော့ကိုယ့်ဟာနဲ့ကိုယ်ဟာလုပ်လိုက်ဟုတ်ပြီအခု7မိနစ်7မိနစ်နော်ဆက်ဆက်တော့ခုနကဒါဆိုဆီမားရဲ့ဟိုတစ်ချက်ပြန်ပြပြပေးရောအဲ့ဒါမကိုယ်ရင်ပြန်ပြခုနကကြည့်ဟိုတက်တော့ပြမရှိတာ39ပဲရှိရေနော်39ဆိုရင်ဘယ်ကလာတယ်လို့ပြောတယ်ခုန39ဆိုအောင် Protestant က Protestant နော်ဆရာဂျိုးတန်ထုတ်တဲ့စာအုပ်ထဲမှာဆိုရင်39ဆိုအောင်နော် Protestant ကျမ်းဆိုရင်39ဆိုအောင်ကျမတို့ Catholic ဆိုရင်ဗာလဲ56ဆောင်56ဆောင် Jewish Catholic Bible ဆောင်ကျွန်တော်တို့မှာမရှိဘူးဟော Catholic ကအကုန်လုံးမထုတ်သေးဘူးထင်တယ်အင်္ဂလိပ်လိုရှိတယ်အင်္ဂလိပ်လိုရှိတယ်နော်အဲ့ဒါဆိုအင်္ဂလိပ်လိုပဲအရင်ဟွာလောက်လိုက်အင်္ဂလိပ်လိုစာသားပဲဟိုဟာ Genesis Exodus ပေါ့နော်အဲ့ဒါပဲတေချာလေးဟွာလောက်လိုက်ဟာပြီအခုစမယ်နော် group 7 minutes လောက်ဆိုရင်အကုန်လုံးပြန်ဆိုခိုင်းမယ်တချင်းကြည့်အောင်မလားခုနတချင်းခုနတချင်းကြည့်အောင်မလားဆစ်ဆဲဟာပြီးမှလေဒီဟာလားအေးလေငါတို့ကကြည့်ရတယ်လေသူတို့ကသူတို့ကဟိုမလုပ်ဘူးဘာလို့သူများရိုက်ခဲ့ပြီလားမသိသူတို့သူများစီမံရှိလားမသိဘူးအဲ့ဒါရပြီGenesis, Exodus, Leviticus, Numbers, Deuteronomy.
Joshua judges Ruth. First and second Samuel, first and second Kings, first and second Chronicles, Ezra, Nehemiah. ဆက်ဆက်ကျိုးစားကြည့်မယ်လေကျိုးစားကြည့်မယ်ကျိုးစားကြည့်မယ်လေပါရှင်ဟုတ်လေစာရောမေးပါဗျာကျွန်တော်တို့ကတော့ဆရာမောက်ကျွန်တော်တခုနေတောင်းနေလားဘုရားလည်းပြောရင်အင်္ဂလိပ်လိုဘိုင်ဘယ်နဲ့ပတ်သက်ပြီးကျွန်တော်တို့ဟိုအထည်တွေ့မရှိဘူးအဲ့တော့အခုဆရာမပြောနေတဲ့ဘိုင်ဘယ်ကျမ်းတွေကအခုကျွန်တော်တို့ဗမာလိုဆိုရင်အာဆမ်ယူအယ်ဆိုတာကဘယ်ဟာကိုပြောတာ เออเบยอ๋ออ๋อมาซิโหตะคู่บ่เนาะไอ้จုံတို့บ่รู้ဆိုရင်ဗျာဟိုပြောတာဆိုတော့ကျွန်တော်တို့အသိပေးပါဖြစ်မှာထင်တယ်အင်္ဂလိပ်လို့ဒါလည်းချပေးလိုက်ကျွန်တော်တို့အင်္ဂလိပ်နဲ့ လို့ခေါ်ပါတယ်ဆိုတော့အရင်သင်မှဖြစ်မှာတယ်။ဟုတ်ပြီ။လောလောဆယ်တော့ပေါ့နော်ကျမတို့ဒီဗာလဲနောက်အသေးစိတ်သွားတဲ့အချိန်ကျရင်ဒီဟာကဘာဖြစ်တယ်ဆိုတဲ့ဟာကိုတော့ကျမပြန်ပြီးမှပြောပြပေးမယ်။အခုလောလောဆယ်ကျတော့ဒီဟာနဲ့လဲယင်းနှီးသွားအောင်ပေါ့နော်ဒီအင်္ဂလိပ်လို့လဲကျမတို့ယင်းနှီးသွားအောင်ဆိုပြီးမှဟိုတခြင်းအနေနဲ့ပေါ့နော်ကျမတို့သင်တာ အဲ့ဒါဆိုတဲ့ခါကျတော့ဘယ်ကျမ်းဘက်ကဘယ်ရလဲပထမ first and second လို့ဘာလို့အဲ့လိုပြောသွားတဲ့ဟာဘယ်ကျမ်းဘက်ဖမ်းအောင်မသိဘူးဖြစ်နေတာလေအဲ့တော့အဲ့ဒီဟာကကျွန်တော်တို့ကအကျန်းစာတွေကဒါဗမာလိုကြရင်တော့ဒါကတော့အာမုံကျန်းလို့ဘာလို့တော့ဘယ်ရလို့ညာလို့ဓမ္မဟောင်းဆိုရင်အဲ့ဒီဟာတွေကိုကျွန်တော်တို့ကဗမာလိုပြောလိုက်မှအဲကျွန်တော်တို့အဲ့ဒါလဲနည်းနည်းဒီခေါင်းစဉ်တွေသိပြီးတ
ဟုတ်ပြီဟုတ်ပြီကျွန်တော်တို့အကြံကျွန်တော်ပြန်ပြန်ပြီးမှထည့်ပေးမယ်ပေါ့เนาะပြန်ပြန်ပြီးမှထည့်ပေးမယ်အခုလောလောဆယ်ကတော့အင်ထရိုးသဘောပဲရှိသေးတယ်အခုအပိုင်းကကြတော့လေအဲ့ဆိုတော့ဟုတ်ကဲ့ပါဆရာကျွန်တော်တို့လည်းကျွန်တော်တို့ရဲ့နားလည်းမှုအခြေအနေလေးကိုဆရာမကိုကျောင်းသားတွေရဲ့အခြေအနေလေးကိုဆရာမရဲ့ဒါလေးကိုကျွန်တော်ကတော့ဒီ basis သိမရှိဘူးရှိရကကြတော့ဒါလုံးဝဘာလို့ဝက်ဖန်နေတဲ့ကောင်ဆိုတော့အင်္ဂလိပ်လိုကြတော့တိတွဲကိုမတွဲမိတာပေါ့နော်အဲ့လိုဖြစ်နေဟုတ်ဟုတ်ဟုတ်အရှိကိုအရှိပြောတာခြေစူးတင်ပါတယ်အမှန်တိုင်းပဲလေကျွန်တော်ကတော့မလိမ္မာဘူးဘယ်လိုမတတ်ဘူးဟုတ်တယ်ဟုတ်တယ်တတိမသားမီဘူးဟုတ်တယ်မရင်းနှီးတဲ့လူဆိုမလွယ်ဘူးမလွယ်ဘူးဒီမှာတမချမတို့တောင်မှဗမာလိုကိုကချင်လိုပြန်လုပ်တဲ့ချိန်
ပြော ချင် တာ လဲ ဆို တဲ့ ဟာ လေ အာ ကျွန်မ လည်း အခု လော လော ဆယ် ဆို ရင် ဒီ မှာ တော့ ပါ တယ် ပေါ့ เนาะ မြန်မာ လို့ ရေး ထား တာ ပါ တယ် ဒါပေမဲ့ တော်တော် များ များ ဒီ ဘာ လဲ ဆို တော့ ဒီ အညွ ဟို တော့ စာအုပ် သုံး တဲ့ ဟာ တွေ က အင်္ဂလိပ် လို ਨੇ ဖြစ် တဲ့ ခါ ကြ တော့ လေ အဲ့ ဒါ နဲ့ အရင် ပဲ ဟို အဲ့ ဒါ ပဲ သုံး တာ ပေါ့ เนาะ အဲ့ ဒါ ဆို တော့ လို အရင် လို အပ် တယ် လို အခုနက ဟာ ဟို ဘာ လဲ မြန်မာ လို လဲ ကျွန်မ ပြန် ပြီး မှာ ထည့် ပေး မယ် Okay okay Hello ba na le ba sia ma Ha bi a so lo aku ha o aku ha o sa sa ta ro di sa ta ya ba tong mae bo no english lu ba tong lai mae no english lu ba tong mae di ha o ba a yin chi lai
จมารุเอ็งไล่รู้ไปยังญาติมารุบ่เนาะไอ้ห่าจมติมาปုံเนี่ยเปลี่ยนเปียพี่มาไปหาดิอ่ะกระบาอูเจียนผิดเลยสรุปห่าจมเปลี่ยนพี่มาหัวลงไปมั้ยเนี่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 ยเยอะกว่าพี่อ่ะเอาไปอ่ะสรุปจมารุกรุ๊ปขณะนี้ผ่อยอ่ะเนาะเสร็จแล้ว1 กรุ๊ปไปอารมณ์อ่ะดีมาเว้ยทะชินตันซินโหอยู่ไปมาไอ้นี่มาคุณน่ะสาตาริอยู่บ่เนาะไอ้เราแค่จี้อ่ะเอาไป Aku se say free bo no you are free to discuss bo. Aku le kuno nga bo. 5 minute. Yes. Siam yin Aku tomorrow wa le kuno nga siam ma pi tha de Genesis to Exodus to Leviticus to. Ada le bo no tu siam ma pi tha me so lo ai hwa le khna ni pya tha ma.